ဒါကတော့လေးစိတ်မှာလိန်လဲမှာကိုယ်တိုင်ချက်အင်ဝင်တွေကိုပြပေးမှာဖြစ်တယ်။ခုနနှစ်လိုက်တဲ့ချက်အင်ဆိုတာလေးကိုပထမဆုံးအရင်ဖိတ်။ပြီးလို့ရှိရင် Inter Booking Number ဆိုတဲ့ညာလေးကိုပြလာတယ်။အဲ့မှာကမန်း6လုံးရေးထည့်ရမယ်။အဲ့ဒီ Number 6လုံးကဘယ်ကနေရမလဲဆိုလို့ရှိရင်ကိုယ့်ရဲ့ Online ကနေဝေထားတဲ့လိန်လဲမှာဆက်ရအပေါ်ဆုံးလေးမှာ Booking Number ဆိုပြီးတော့ Number 6လုံးပါတယ်။အဲ့ဒီဆရာရဲ့ကိုကြည့်ပြီးတော့အဲ့ဒီနံပါတ်6လုံးကိုဒီမှာရိုက်ခဲ့တယ်။ရိုက်ခဲ့ပြီးတော့ဒီမှန်တယ်ဆိုလို့ရှိရင်အဲ့မှာအမှန်ရှိတဲ့နဲ့ conference ဆိုတာလေးကိုနှိပ်။ဒါဆိုလို့ရှိရင်သူစစ်စစ်ပြီးတော့ခုနံမည်လေးပေါ်လာမယ်။ခုနံမည်လေးပေါ်လာပြီးဆိုလို့ရှိရင်နံမည်ကနံပါတ်ဆိုလို့ရှိရင် select all ပေးပြီးတော့အမှန်ရှိတဲ့နဲ့ conference ဆိုတာလေးကို share နှိပ်။ဒါဆိုလို့ရှိရင်တရားကြတော့ကိုသွားမဲ့လေရင်ရယ်ဘယ်ကနေဒီကိုသွားမယ်ဆိုတာရောပြီးလို့ရှိရင်ဖေးအရှင်ထွက်မယ်ဆိုတော့သူရဲ့အသေးစိတ်အချက်လေးလေးကိုသူကဒီတိကျကျပြပေးထားတာအဲ့ဒါကတော့ကိုရဲ့ boarding passport အဲ့ဒါသူတို့ auto scan လုပ်ပြီးတော့ခါ processing မှန်ပြီဆိုလို့ရှိရင်အဲ့မှာအမှန်ရှိလေးနဲ့ confirm ကိုချက်ဆက်နိုင်မယ်ဒါတော့ safety notice သူကဆောင်းရှောင်းရလေးတွေကိုပြောထားတာပေါ့အဲ့ဒါပြီးလို့ရှိရင်ဒီအောင်လေးအမှန်ရှိလေးနဲ့ပဲသွားမယ်ဒါလည်းသူတို့ရဲ့ policy ပဲဇာတ်ကအများကြီးဆိုတော့ကိုဒီတရားမှလည်းဖတ်နေမှာမဟုတ်ဘူးအဲ့လောက်အများကြီးပေါ့အဲ့တော့အမှန်ရှိလေးနဲ့ confirm ကိုပဲဆက်သွားမယ်အဲ့နေရာမှာ passport ပုံလေးပေါ်လာပြီဆိုတော့ရှင်အဖွဲ့ရဲ့ passport ကိုသူက scan ဖတ်ခိုင်းတာအဲ့တော့ scan ဖတ်ခိုင်းတယ်ဆိုတော့ရှင်အဲ့ဒီဆက်ပေါ်မှာ scan ဖတ်မဲ့နေရာရှိတယ်အဲ့ဒီနေရာမှာအခုပုံမှာပြထားတဲ့ passport စာအုပ်လေးကိုပြန်လိုက်တာဆိုတော့ရှင်အောက်ပြောင်းမကြအောင်တော့ဒါလည်းဖိပေးထားဒါဆိုတော့ရှင်သူ auto scan ဖတ်ပြီပေါ့နော် auto scan ဖတ်ပြီတာနဲ့ဒီနေရာမှာဒီနေရာမှာပြောထားလဲဆိုတော့ရှင်ကိုမအိပ်ပါလားမပါလားဆိုတော့ကိုမအိပ်ပါတယ်ဆိုတော့ yes နဲ့ဆက်သွားမယ်။အဲ့မှာအစင်းအောင်လေးပဲဆက်နေတော့သူကအဲ့ဒီထက်မှမတရားဘူးဆိုတဲ့ဟာလေးပြထားတယ်။ကိုမအဲ့ဒါလည်းမပါဘူးဆိုတဲ့အကြောင်းကိုအစင်းအောင်လေးဖိလိုက်။ဒါဆိုတော့ကိုမအိပ်နေတဲ့အတွက်ကိုမကိုရှိတယ်။ကိုမအိပ်ကတခုဆိုလို့ရှိရင်မလက်တွေကိုနှိပ်။မကိုဆိုလို့ရှိရင်နှိပ်လို့နှိပ်။ဒါလို့ရှိရင်အမှန်ဆိုရင် yes ကိုဆိုတာလေးကိုနှိပ်။ဒါဆိုလို့ရှိရင်ဒီအိပ်မှာကမဲ့ဂျိုးလေးအဲ့ကျိုးလေးဆင်လာမယ်အဲ့ကျိုးအရတော့အဲ့မှာချက်ကိုရဲ့အဲ့မှာကတ်တဲ့ကမဲဟာပြီးလို့ရှိရင်အဲ့မှာလေရင်နဲ့မှ boarding pass ဆိုတာလေးကြာလာမယ်ဒါဆိုရင်ကိုရဲ့အဲ့မှာချက်မဲ့ကျိုးလေးရပြီ boarding pass လေးရပြီဆိုလို့ရှိရင်ဂျပန်ဒီတော့ဘယ်လိုလဲဒါလည်းမှရပြီ